Les abutatala dilumware ne win lageda ne chikera ga ate khwe bola jine ma dan ya rei ne ba na che sa mong me lai to me jin ne ga bo mye ni pyo do bi ro naw ti yaw mu pyo ni da le ati ba ma pya ta bi khe long ga khu ကျန်စားရတာမိများတော့ခုဆိုနေတာတကြဖြစ်နေပြီမို့လို့ငါရဲ့ဘေးကထွက်သွားမှာတခါလေဒီရနေလဲဟိုမဆက်ပေငါနေနိုင်အောင်ကြိုးစားအခက်ရဲ့လေးရထောက်မှာကျွန်တော်တယောက်ထက်အသေးလေးကွဲတော့ဆွေးတဲ့ချင်းနဲ့အတန်းကိုဖွင့်ရင်ချက်ကျိုးလေးတော့ပြတ်ခတ်သွားရောစက်ကမရတော့တဲ့တန်ရောစီလို့ပြတ်ခတ်သွားဖို့ ကြည့်ရှိရင်ကြည့်တော့ချစ်တာရီရောမြစ်တာရီရောရအောင်မင်းကိုပေးခဲ့ပြီးပြီစေအတိတ်ကြောင့်ပြောရင်ရင်နေဆွေးငါတဲ့ဒီခွဲချင်နေခဲ့တဲ့တိတ်တောင်လဲလမ်းမပြောင်းစင်သူပြောပါစေအချမ်းတော့အရမ်းမာလေး ချင်းမေးပြီးတော့မင်းကိုမေးတန်ရုံးစင်မောင်ကျိုးလေးတကမပြတ်နိုင်သေးလို့ခုဒီဆွေမတရားတွေပြန်တွေ့ရင်လည်းချင်းကိုရတဲ့ရက်တွေ့ပြေရှေ့ဆက်မပြတ်နိုင်တော့လဲဒီဘဝအတွက်တော့ဝင်ပြီးခလေးစစ်လိုက်ကိုတစ်ချက်ဖွာရှိုင်နေခန့်ချင်းနဲ့လွမ်းတာမိတယ်မပြောတဲ့တရားနဲ့ဖြေလဲမရတော့တာသေချာတိတယ်ဒါကြောင့်ငါချိန်စာတိဒီဘဝအတွက်တော့ဝင်နာမိဖျားဖို့ရောက်ရင်လဲငါမင်းနဲ့လဲကိုသွားတာချင်း ရှိတဲ့ငါဘဝကငါပြန်ပြီးစိတ်နာမိတဲ့ချီရင်ဒီလောကကြီးငါရှုံးပေးလိုက်ပါပြီဟေးငါမင်းကမလန်းချင်တော့ဘူးလေဝေကျွေးရှိရင်ချီတော့ချစ်တာရီရောမြစ်တာရီရောကြာလုံးမင်းကိုပေးခဲ့ ပြီးပြီးဆွေးတဲ့ကြောင့်လေးပြောရင်ရင်နေဆွေးနာတဲ့ဒီခွင့်ချင်နေခဲ့ရတွေ့တော့လဲလမ်းတွေပြောင်းစင်သူပြောပါစေချာတော့ရမှာဟေးငါမင်းကိုမလန်းချင်တော့ဘူးခလေးဝေကျွေးရှိရင်ချီတော့ချစ်တာရီရောမြစ်တာရီရောရအောင်မင်းကိုပေးခဲ့ ဒီကြောင့်လေးပြောရင်ရင်နေဆွေးငါတဲ့ဒီခွဲချင်နေခဲ့ရဲ့တွေ့တောင်လဲလမ်းမပြောင်းစင်သူပြောပါစေအချမ်းတော့အရမ်းမာရတဲ့ခွဲကိုတောင်းရင်လည်းငါချိန်မေးပြီးရောမင်းကိုမေးတန်ရောစင်အောင်ကြိုးလေးတွေကိုမပြတ်နိုင်သေးလို့အခုဒီဆွေမတရားတွေပြန်တွေ့ရင်လည်းချိန်ကိုရတဲ့ရက်တွေအပြည့်ရှေ့ဆက်မဖြစ်နိုင်တော့လေဒီဘဝတော့တော့ဝဲပြီးခင်